ကျွန်တော်ကြလွတ်ချက်ထားရတာဗျာဒီမီးရောင်နဲ့တံမီးရောင်နဲ့နေရောင်နဲ့ဘောနော်ဒီနေ့ဘလောက်ဖြစ်မလဲကိုကြီးအထောင်လောက်မှာစီပါနော်ရှာကြီးပိုင်းကြိုက်တယ်ကိုတရမကိုတရမရှောက်ရှိမယ်အလုံးဘောနော်အလုံးဆိုတော့ကိုတရမကိုတရမကျွန်တော်တို့ကျွန်တော်ကွတ်တီတိုင်းပြမယ်နော်ကိုတရမ၅ရှိမယ်ရှစ်တရမ၄ရှိမယ်ငါးတရမ၁ရှိတယ်မမဆောဆောင်းနဲ့ပယ်လှတယ်ဗျတထောင်လောက်ဆွေမေးမယ်သူကတော့စီးသေးတစ်ခါရေပြောတာပါနော်တိတ်ရှိရပေးထားရတယ်ကျွန်တော်ကတော့ယာကြီးပိုင်းကြိုက်တယ်ယာကြီးပိုင်းကြိုက်ပါလေနော်လှတယ်ကိုကြီးကြောက်ကြတော့နော်ဈေးရည်တော့ကိုဈေးရည်ကြိုက်တဲ့အကူတွေတွက်ပါအဆူကြိုက်တယ်ဟုတ်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကြည့်ကြည့်ပါလေနော်ကျွန်တော်ဈေးလေးတစ်ချက်တော့ကြည့်ကြည့်အောင်ဒါပြောရတယ်ဒါအကြီးတယ်နော်အကြီးကြိုက်တဲ့ကိုယ်တို့အတားရော့တယ်အရေးရှူတယ်ပေါ့အရေးရှူတယ်ဆိုတော့အရေးကအငွေ့လောက်ကလာတာပေါ့နော်ဘလောက်ခေါ်ရလဲဘလောက်ခေါ်ရလဲဟုတ်ဟော900ထွက်တယ်နော်ကျွန်တော်တို့ကြော်ဒါလိုင်းအရင်မကတ်ဘူးကိုတို့အတွေ့အကြုံရအောင်လို့ကျွန်တော်တို့ဈေးလေးမေးကြည့်တာပါနော်တိတ်900ထွက်ထားတယ်ပေကြီးတယ်ကိုတို့အတားလည်းရော့တယ်အရေးလည်းရော့တယ်ပေရတော့မိုက်တယ်နဲ့လေချောင်းရှစ်တစ်ဆယ်ဆက်နှစ်ပွင့်ဟမ်အဲခုနရင်နဲ့ရှင်လို့ရပါမလားโอเคတင်းနေရတယ်နော်တင်းနေရတော့လိုင်းလေးမကြိုက်တော့ပါနော်ဝင်နော်ဟုတ်ပါဘူးအားနာလို့လေကိုရတကယ်တကယ်ခုနရင်နဲ့ကျတော့ရှင်လို့မရပါဘူးလို့ဒီရင်ကလေနော်ခုန2500စီးတဲ့ရင်နဲ့ကျတော့တော်တော်လေးပေါ်လာใช่เด้ดีจ้ะแล้วชิเอาไม่เอาชิเอาတော့မလဲဘူးเนาะကျွန်တော်လည်းຢາကြီးပိုင်းတော့ໃຊ້ပါတယ်ကိုယ်เนาะ900ပေါ့900ပေါ့ကောင်းကောင်းໃຊ້တယ်ဒါပေโอเคခုနအလေးပို့လောက်ကြည့်အောင်เนาะဒါလည်းໃຊ້တယ်เนาะကိုယ်เนาะໃຊ້တယ်နောက်ရကျွန်တော်အယုံရှင်းပြန်ကြည့်မယ်เนาะကိုယ်เนาะဒါလေးကြည့်စုံးပါဒါလေးဘယ်လိုလဲလဲဘယ်လောက်လဲကိုယ်ဒီ1500ကြိုက်တယ်နေ့လေးရှောင်းရှင်းတစ်ဆယ်ဆနစ်ဆလေးဆလေးဆိုတော့ဆက်ခွနပွဲ900အောက်ကို900အောက်ကြိုက်ပါတယ်900အောက်ကောင်းကောင်းပေးမယ်ပေးကြည့်ရမလား200300ပေးထားရင်ဩမာလေးကျွန်တော်200ပေးတယ်300ပေးထားတယ်တဲ့19ပွင့်ပြာတော့ကျွန်တော်တို့က30ပို့ပို့ပေါ့လက်ရှိတရားဝင်ပေးသေးကကျွန်တော်တို့ကတွေ့ရှိပါ19ပွင့်ကို19ပွင့်ကို200ဆိုတော့ကျွန်တော်တို့ပေးသေးရ10ဒိန်းပို့ပို့ပေးထားတယ်ဗနော်10ဒိန်းပေးတယ်ပေါ့ကျွန်တော်က12ဒိန်းလုံးပေးတယ်အဲတခြားလူက300ပေးတယ်ဆိုတော့ကတော့ဒပွင့်ကို15 73ဟောလောက်ကျပါပေါ့အဲ15ပုံပို့15ပုံပို့လောက်ကျပါ15 16ပုံလောက်ကျပါတက်ကြည့်ပါတိတ်တော့တိတ်300ပေးထားတယ်ကြောက်ကြိုက်တယ်ကြောက်ကြိုက်တယ်ဒီထက်နေပြီးတော့နပန်းစုံလေးတွေနပန်းစုံလေးတွေကျွန်တော်တို့လက်စွပ်ကလေးတွေအများကြီးထုတ်လို့ရ18တိတ်600ကျပါပေါ့နော်သူပေးထားတဲ့ဈေးကကျွန်တော်ကြောက်ကြတော့ကြိုက်တယ်300တော့မမြင်ဘူးဗျ200ပေါ်သေးရဲ့ကြိုက်သေးတယ်အော်ခုမှပြုတ်ခဲ့တာ300အောင်မရဘူးပေါ့ဟာ300လည်းမရအောင်နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော် 250 ကြိုက်တယ်250 250 CPU ဂျိုးသောင်းမလားမကောင်းလား250လည်းကြိုက်တယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါဗျကျေးဇူးပါကျေးဇူးပါမာရဒီလိုမျိုးကြောင်လေးကိုစေပိုင်းမာထားတယ်ကြောင်လေးက1500တယ်ဗျာဟုတ်ကဲ့
ကဲ့ပါအမေမမင်းဆွေကြီးကိုတူချင်းတယောက်ရှင်းပေးလာပါဗျာနော်ကျွန်တော်အာယုလေးကြောင့်လေးစိုက်ကြည့်ရဖြစ်တဲ့ကြောင့်ကျွန်တော်မင်းဆွေကြီးကိုနှုတ်ဆက်ဖို့လိုအပ်သွားခဲ့တော့ရှိရင်နားလည်းပေးစေခြင်းလိုပါလေနော်ဒီနေ့ပြောင်းအောင်ကြီးဒီနေ့ပြောင်းအောင်ဝေးမှာမိုင်းအောင်ဝေးမှာခဏလေးခဏလေးလာမယ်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 နော်ဇိင်း3ခုလား4ခုလားဟုတ်ကြလားချောက်လာတယ်ဗျာဇိင်းရေဆိုတာဒါမှဇိင်းရေအစ်မန်ပါအမှန်ကန်ဇိင်းရေခလေးဘယ်လောက်ပြောလဲ12000ဟိုဒီနေ12000နဲ့လကီးနော်လကီးကနေယူရလားမလို့12000ကြည့်တိန်12000ခေါ်ရဲ့ဟိုခုနကလည်း12000ခေါ်တာပဲဟုတ်လားဩတိန်12000ခေါ်ပါတယ်အပွဲ၄ပွဲအပွဲ၄ပွဲတိန်12000ခေါ်တယ်ဒီကြောက်ကတော့ယာကြီးပိုင်းဒါကတော့500အောက်ဒီနေ့ပွဲရတော့ဘလဲဦးဘလဲဦးကိုစီးအရန်กว่าဘလောက်ပေးထားလဲအေးအမသားတော့ကတော့ပြင်းတယ်ကျွန်တော်တွက်ကြရပါတော့ကျွန်တော်တွက်လိုက်တာနှစ်ပွဲကို1000 Okay Okay ကျေးဇူးပါနော်3000 ကမပေးပါဘူးဗျချောက်ကတော့လူတိုင်းပဲကိုနော်လူတိုင်းပဲနော်ချောက်ကတော့လူတိုင်းပဲไอ้ทูเนี่ยไม่รู้หรอกอกโนเมียนเนี่ยน่ะอนาสาရှင်อนาสาရှင်เยล่ะน่ะถัดน่ะนี่เปลี่ยนน่ะนี่ជីอ่ะဒီမှာတပွင့်อนาပါတယ်เนาะဒီမှာတပွင့်อนาပါကောင်းချင်းเนี่ยဗောเนาะอนาជីอ่ะကျော်ကောင်းချင်းเนี่ยน่ะတော့တပွင့်ပါမယ်ชอบก็เปลี่ยนไม้ดิဗျเปลี่ยนล่ะเนาะဒီအပေါ်အပွင့်ဆိုရင်ငါးကလက်ပတ်ချာလည်းရှိပြီ။အောက်ကဟာတွေကတော့၃ကလက်ခွဲပတ်ချာလည်းရှိပြီ။ဒီဟာကတော့တစ်ပြည့်နဲ့ပေါ့အရှိရ၃ကလက်ခွဲရှိပဲ။နောက်က၃ကလက်နောက်ကကျတော့၂ကလက်ခွဲအဲဒီလိုမျိုးပါနော်၂ကလက်ပေါ့။တစ်ပြည့်နဲ့မတိမတာလေးတေးသွားတာပေါ့။ဒါလေးကဘယ်လောက်ခေါ်လဲရှိကို။တောင်း1000တိန်1000ခေါ်တာနော်ကို။တိန်ပေါင်း1000တခါကျတော့နော်ကိုကိုတော်ကိုစားလို့ရရနော်။ညမနိုင်ငံမှာဆိုရင်ထက်ထမူလိုက်ကအရန်စည်းကြီးတယ်ပေါ့နော်ကျွန်တော်တို့တွေ့ကြားရတာပေါ့နော်ကျွန်တော်လည်းတစ်ခါကျရင်တန့်ရင်ကြည့်ရတာပေါ့နော်ဒါပေမဲ့ထက်ထမူလိုက်တော့စည်းကြီးရတော့တနာတယ်နော်ခါကျရင်ကိုတို့လိုက်မှာတိမ်ပေါင်း2000-3000နေတော့ရှိရနော်ကျွန်တော်လည်းထောင်ပိုင်းနေထီဝယ်ရတာပေးရတာရှိပါတယ်နော်ခါလေးက6စင်းချက်တနာဖြစ်ပါတယ်ကျွန်တော်တို့ကအပွင့်ကိုပဲဝယ်တာပါအောက်ကဟာကတော့ငွေချွေပါပေါ့ကျွန်တော်ကြီးပဒိငွေပဒိပါနော်ဒါဝတ်ထည်မဟုတ်ပါဘူးရောင်းနေဖြစ်ပါတယ်ကျွန်တော်တို့ကဒီ6လေးတွေဝယ်ပြီးတော့အခုလိုကြိုက်တဲ့ဝယ်မယ်ဆိုရင်တော့မှအောက်ကအထည်ကိုပြန်ပြီးဆင်ရမှာဖြစ်တယ်နော်ဒီကနေ့အောက်ကဒီမှာထူထူခန့်ထူထူကြီးပေါ့ဟိုညံ့ညံ့ကြွကြွကြီးကျွန်တော်တို့ရောင်းတန်းမှာလှအောင်လုပ်ပေးထားတာပါနော်တောင်းတစ်ထောင်ခေါ်တယ်နီနီဘလာပြင်ပါလဲ6000လောက်မေးပါနီနီ6000လောက်မေးမယ်တဲ့ဘယ်နော်တိမ်ပေါင်းတောင်းတစ်ထောင်ခေါ်တယ်နီနီတိမ်6000စီးပါတိမ်5000အောက်ကြိုက်တယ်5000အောက်ဈေးကြီးပါရနော်ဟိုရပိုင်းတော့တိမ်ပေါင်း2300ပေးပြီး2500လောက်ရောင်းမဲ့ကြောက်တယ်ဆိုရင်ဟုတ်တယ်နော်အခုမရတော့ဘူးကျွန်တော်မနေ့ကပြောလို့လေအခု4000အောက်ကိုမရတော့အကြောက်တယ်5000တော့ဝယ်လို့မလဲတော့အဲ့တော့ကျွန်တော်မဝယ်လိုက်ဘူးလေနော်ဒါပေမဲ့နောက်တော့မရပါဘူးကွာကျွန်တော်တို့ကလက်ရှိပေါ်တဲ့ကာလရဲ့ဈေးထဲထဲပဲဝယ်ပါရမှာလွန်ခဲ့တဲ့တစ်လခွဲနှစ်လလောက်ကတိမ်ကျွန်တော်ရဲ့ဗီဒီယိုတက်တော့မှလောက်တက်ထားသေးရနော်တိမ် 2300 ပေးလိုက်တဲ့ကြောက်ပါဒီကြောက်ထက်တော့အရေးမနေဘူးကွာအရေးတွေမနေဘူးပေါ့5000အောက်ကြိုက်တယ်5000အောင်မရအောင်ဘလောက်မှပြပါလေကျွန်တော်ငတိ5000အောက်ကြိုက်တယ်ဗျာနော်ကိုက6000လောက်မှစီးမယ်ဒါပေမဲ့အခုလက်ရှိတော့5000ပို့ရင်အလုပ်လုပ်ကြည့်မယ်ဗောနော်ရမရတော့မတည်ဘူးဗောအခုကဒါကြောက်ဟိုလာပေးစေးရှိလားလက်ထဲမှာမရှိသေးဘူးကျွန်တော်2000ဟော5000အောက်ကြိုက်တယ်ဗျာနော်5000အောက်ကြိုက်တယ်5000ဖွဲ့ဆိုတော့ဖွဲ့မယ်5000ပို့တော့မမြင်ဘူးဗျာဟုတ်ကဲ့ဟုတ်ကဲ့ကိုနေ4 6 8 10 12 14ဖွဲ့စလေးဝင်တဝင်းတဝင်းကိုရာပိုင်းပွင့်နေပဲပေါ့နော်ရာပိုင်းရာပိုင်းပွင့်နေဒ
ဒါကတော့ကောင်းကောင်းတန်ပဲဒီရှိကဒီကောင်ဒီကောင်လေးဒီအခွင့်လေးရှိကကောင်းနေပဲနော်ကောင်းလေးရှိပါတည်ထားတာနောက်ကတော့အဲရာပိုင်းတရားပတ်ချလဲလို့80 90 100 150လို့200 250အဲ့ဒီမှာအကုန်ပါပါနော်ဘယ်ပဇာတဲ့ရှိကခေါ်တာမဟုတ်ပါဘူးဗျာဒါသူ့အခြေတွင်းနဲ့ကိုက်အောင်ခေါ်တာလေးကိုပဇာတဲ့နဲ့ရှိကခေါ်ရင်ကျွန်တော်ပြောပါလေအခုနားတွေ့ပါလားကို6က20ဟောက်လောက်ကြိုက်တဲ့ကြောက်ကို3500ဘယ်တော့လည်းမနေခေါ်တာကျွန်တော်ပြန်ပေးလိုက်တာခင်ဗျာတခြားခေါ်ပါရလားမလို့မဖြစ်နိုင်နိုင်ဘူးခေါ်ပါနဲ့ပေါ့နော်ဒီကကသူ့အားနဲ့သူဖြစ်နိုင်တဲ့ဈေးပါဗျာနော်ရည်တွေးလာတယ်လေကိုစိန်ထက်လာတယ်နော်ကျွန်တော်စိန်ထက်လာတယ်ကြောက်စင်းကအခုတော့ညီမကြောက်စင်းကအခုအထင်မတင်းနဲ့နော်စိန်ထက်ကိုလာတယ်ဒါကြောင့်မကိစ္စဘလာပြရကောရှစ်တောင်စီမာနင်းနီရောတကယ်ချင်း150ဆိုမေးပေးမယ်ပဲဟာကောင်းငါငါနင်းနီဖော်မတ်ချက်ပြလိုက်ငါမင်းပြမှာကြည့်ရမယ်ဘာလဲဘယ်လိုလဲဗျဘလောက်လဲကို1500နင်းနီပြောပါ900အောင်ကြိုက်တယ်900အောင်900အောင်ရမလားနာဆံပါဦးနော်အဝါကြီး1500ခေါ်တယ်နော်ကြောက်ဟိုလေးမျိုးတန်းလေးနည်းနည်းရော့ပါကြောက်အကာလာလှတယ်နော်150ဘလောက်မှဖြစ်ပါလဲ900နီးမှဖြစ်ပါလားကြရအောင်အဲ့ငါးစီးပါကြိုင်တော့လည်းလုံးပါပေါ့နော်ဒီစီးလည်းတပွားချဲလေးချဲဒါလေးဘယ်လောက်လဲဗျ3000ခေါ်တယ်နီနီပြောငါညီ1500လောက်ဆွေးပါຢາပိုင်းရမလားအလွယ်ပဲနော်ຢາလားဆွေးဒီຢາပါဆွေးဒီခေါ်တယ်ဆိုရင်ငယ်ငယ်မှမှာရှာပိုင်းမရလားဘလာလာမှဖြစ်ပါလေထောင်ပေါ်ပါလားထောင်ပေါ်မှဖြစ်ပါကွန်ပျူတာနော်နည်းနည်းလေးရမ်းလေးကျဲတယ်ခြားအစီရတော့လာတယ်နော်အချစ်ပဲကိုရအချစ်ပဲ3000ခေါ်တာထောင်ပေါ်မှဖြစ်မယ်လေနော်ကျွန်တော်ရာပိုင်းတော့ကြိုက်တယ်ဟုတ်ကျေးဇူးပါကလေးနော်အဲ့ဒါဆိုတော့ပြီးလိုက်တာအတည့်တယ်တော့မလေးပါဘယ်လိုလဲဈေးမလိုက်မှာဘယ်လောက်လဲ20ပြီးလားတွေ့လား20ပြီးထားတာတော့ကိုလိုတာဖြတ်တဲ့သူဆိုမပေးဘူးပြုတ်ပြီးလိုက်တာအတည့်ရတော့ဒါကျွန်တော်ပြောလို့ရှိရင်ဒါကိုလိုယုံမှာမဟုတ်တာဒီမှာပွဲစားတိုက်ရိုက်ဆိုတော့20ပြီးထားရတယ်နော်တရုတ်ဝင်နဲ့တွက်ကြည့်လိုက်ရင်ဒီ20ကဘာမှမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဖြတ်မဲ့လူကြတော့မလိုက်နိုင်တော့ဘူးနော်မီထိုးလိုင်းဆိုတာအာမျိုးပေါ့ဒီမှာတိုးပြီးပို့တဲ့နေဘန်လီအဖွဲ့တွေနဲ့ပေါ့နော်မျိုးစုံနေကြတဲ့ခါကျတော့မျိုးမီထိုးလိုင်းနေပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ကမလိုက်နိုင်တော့ဆီရ20ပြီးထားရတယ်တိုးပြီးဇမားပါတော့ကောင်းတာပေါ့ကွာနော်ကျွန်တော်ဒီလိုက်ထဲမှာတိုးပြီးဇမားပါတယ်ဆိုတော့ဝယ်ပြီးတော့ပို့ပေးလိုက်အောင်ပဲချစ်ကြတော့ကောင်းတော့မဖြန့်တော့အဲ20ရင်းမဖြန့်တော့ဝယ်တော့ပေါ့ကွာတော့အဲဒါယူရီယာလိုင်းသွားပါနိုင်ငံခြားလိုင်းနေ6ကလှတယ်ပေါ့နော်ဟာအရေးမရောက်ဟာလက်ဟိုဟာလက်လည်းမရောက်ပေါ့နော်ငါပြင်းညွန့်ကလာမျိုးဖြစ်တာ6သားတော့6စီတော့ကောင်းတယ်ဒါလေးဘလာရောက်ပါလေဒီတော့လိုက်လားဒါပါလားဒီစိမ့်နေမှာပါဟမ်ဟုတ်တယ်啊你你不要去嘛那个。Hello 嘛本来哭嘞。电力都离俺小口是不得谁。你你那谁要家嘛啦。那谁要谁哭。不要嘛嘞。该不会嘛那谁要。
ကြောက်ကြိုက်တဲ့ကိုကြောက်ကဝဲလို့ရတယ်ဘာလို့ကဒါကြောက်စိမ့်ပဲစစ်ပဲရေတွေးကောင်းတယ်ပတာနဲ့မြင့်တာဘာလို့ကာလာလေးလည်းမဆိုးဘူးကာလာစမ်းလေးပါနော်အရေတော့အရေပဲနော်သူကအရေမှသူကရိတ်သွားတဲ့ရေတွေသွားတာ20ယောက်ကောင်းကောင်းပေးမယ်လေဘာလို့မှဖြစ်မှာလဲဟိုပေးသေးရှိလို့လား40ပေးတာတိန်40ပေးထားရယ်နော်တိန်40ဆိုတော့မမီတော့နော်တခု4တိန်လုံးသွားမှာပေါ့နော်20လောက်စီးမလားစီးရောနော်40အောက်ကိုမရဘူးပေါ့ကျွန်တော်ကြိုက်တယ်20 20စီးစီးပြီးဆွဲကျွန်တော်စီးပြီးကြိုက်ရင်တက်တယ်အခုစီးဖို့ပဲလိုတာโอเคยอโอเคบ๊ายบายโอเคครับงาลงป่าละนี่ลงป่าละไอ้ตัวนี้นี่ต้องกินมีนี่คักๆปลามายามานี่เนี่ยฮะอย่าไปน้อใจเดี๋ยวเลยเว้ยแล้วหึไม่เอาล่ะຢາໄປເນາະຈ່າຍແດ່ວີແດ່ເນາະກົດຕັ້ງຊໍມັງກະລາວ່າກົກໂກລິ້ນມົ້ງມັງກະລາວ່າຕ້ອງມາລະຊິຄລາວຈອງວີວ່າບິໂອເຄນະຢາໄປຖ້າແດ່ຈောက်ເລມໍຊີຊາເລອຈຸດເລຈောက်ວ່າບໍ່ລູກ້ອງບໍ່ແລຕະດົງລົງວ່າເນາະຕົງລູຢາລະບໍຈောက်ດາແມ່ແດ່ຈောက်ມືກ້ອງແດ່တော်အဆင်ပြေတယ်မနေ့ညရောက်ထားတဲ့ကြောက်လေမရလို့ဗျနေ့ရက်နဲ့မရတာနော်ချိန်ပဲနေတော့လိုက်တော့လွတ်မရဘူးကျတော့တစ်ဆယ်ချက်တာဝင်ကြည့်မယ်ရှိမနော်ဟမ်တစ်ဆယ်ချက်တာဝင်ကြည့်မယ်နော်ဒီကောင်သူဒီနေ့လာကပြောတယ်လာကဟမ်နေအောင်လဲဟုတ်နေအောင်နော်ဝါလေးမင်္ဂလာပါ။ဟောကောင်ရောက်ပြန်တော့လမ်းမချဘူးနော်။ Okay okay ကျေးဇူးတင်တယ်မေးပေးတာ။တောင်းပြော။ဆယ်ရင်းရှိတော့ဟုတ်လား။တော့မဆိုးဘူးမဆိုးဘူးဆိုတော့ကိုပေးတဲ့စီပြောပါလား။တော့ပေးတာနားမှာတော့မြင်ရတယ်အဆင်ပြေတယ်။အနေတိုးပေးမယ်နော်။ဒီမြောင်ဒါမှစီပြောပါ။တောင်းရမှာစီလို့ရမှာ။တော့ရမှာဆိုတော့မင်းမလွယ်ဘူးကတကယ်ပြောတာငါတိုးပေးမယ်ဆိုတော့10ပိုင်းပဲတိုးမှာဒီကောင်က300ဆိုရင်ကျတော့မလွယ်တော့ဘူးဗျကြောက်ပေါက်ကရှိတယ်ကြောက်မျိုးရှိတယ်ဒါမှလည်းအစားဟိုဘာမလဲလိုက်မယ်ဆိုတော့ကို idea တခုရှိရကွာဒီကြောက်ကဒါကြောက်ပေးပြမနော်ဘယ်လိုမျိုးတွေးထားလဲဆိုတော့ဟယ်လိုအာမဟုတ်တော့ကျွန်တော်ဝိုင်းထဲမှာနော်ကဲမပြန်ခေါ်ကလမ်းမလေးနော်ဟုတ်ပြီဟုတ်ပြီကုချိုဇောမင်္ဂလာပါကျောင်းကအစသွေးထားတာတော့ဒီရဲ့အော်ရုပ်ကိုကျတို့ဆက်နေနေခတ်မယ်ပြီးရင်အချင်းနည်းတုတ်မှာပေါ့နော်ဒီကောင်ကအချင်းတုတ်ပြီးရင်ကျတော့ဘယ်လိုဖြစ်လာလဲဆိုတော့ဒီရဲ့အခုမြင်နေရတဲ့မဲနေရတဲ့မဲနေတဲ့ဟာတွေကပူတက်လာတယ်ပေါ့ဗျာအဲ့မျိုးပေါ့မဲတဲ့နေရာတွေပိုတက်လာတာပေါ့ကြောက်ရွံ့ထွက်တော့အဲလှုပ်ကျင်တော့နေရာရရင်တော့လှုပ်လို့ကျွန်တော်ပြောတဲ့ပုံစံလှုပ်လို့ဖြစ်သွားရင်တော့ဘယ်လောက်ထိမှန်လို့ရလဲတော့900တပတ်လည်းမှန်လို့ရတဲ့အနေထားဖြစ်သွားနိုင်တယ်ဗျာနော်ဒါပုံမလင်ပြပြတာပါ300တော့ကျွန်တော်မမိပါဘူးကိုတက်ရမဲ့လှုပ်ချက်နဲ့ဖြည့်ဤမဖြည့်ဤဟိုကြောက်ကအချင်းစိန်တိုင်းကောင်းတာမဟုတ်လေနော်ဒါမဲ့ဟိုမျိုးတန်းကောင်းတာမျိုးချင်းစိန်ရင်တော့ကြောက်ကတော့မပြတ်ပါဘူး300တော့မျိုးတန်းမကောင်းတာကိုစိန်ရင်တော့ကြောက်ကတော့လွတ်သွားလိမ့်မယ်တော့ငါတော့မမီဘူးနော်တိုးဝင်လာနည်းနည်းပဲတိုးတော့မှာကျွန်တော်ဆယ်ပိုင်းမှာโอเคခုမတွေ့တာကြာပြီအခဏလေးခြွန်လေးအခဏလေးကျေးမရလို့အေးလို့ကြားလဲပါလို့လို့ညာလို့လို့နော်ညီလေးကြားမင်းနဲ့ဒီညာစီပေါ့တော့ဖြတ်ကြည့်ရပါမယ်စီဘလို့လဲတုံးနေွက်ပြီကတုံးနေွက်ပြီကမရင်နေနေပြီကကိုတိတ်ကြဆိုရေဟုတ်ပါတယ်မလာပါလေကမျိုးကနည်းနည်းလိုနဲ့အခေါ်တော့မန်းခုံပဲတိတ်ကြိုင်းလို့ပြောရတာဖြစ်တာ
ခွေးတင်မနိုင်အနည်းဆုံးလူထုံးနေခွေးဖြေခဲ့ရတယ်တရုတ်တွေပေးရတယ်မရောခိုက်လောက်ပြန်လေနော်အနေထားတွေရနော်အနေထားကတိတ်မမိုက်ဘူးလေနော်ပုံမောင်းနေရလေဘယ်လောက်လဲ2000ပြောတယ်2000ဝေးတယ်ဩဝေးယာပိုင်းကြိုက်တယ်ယာပိုင်းယာပိုင်းတော့မှယာမကြည့်ဘူးโอเคကျေးဇူးနော်ပုံမောင်းနေရလေဈေးကွက်တွေစိုးဖို့ရှိတယ်ကျွန်တော်လက်ရှိဈေးကွက်တွေစိုးဖို့ရှိရဆိုမှတတိယပါလို့ကျွန်တော်ရှိမှာကြောက်လေးတွေရောင်းထားတဲ့ရောင်းပြန်ဟွာပေါ့ဈေးကွက်ထိုးနေတဲ့ကြောက်ကလေးတွေနည်းနည်းရက်ထားရင်တော့ဈေးကွက်အရန်ကျနေလို့ရက်ထားရင်တော့တမျိုးမထင်ပါနဲ့ဗျာ။နောက်ကိုတို့အလုပ်လုပ်နေပါတယ်။ကြောက်ကတော့ကိုကြီးနော်ဒီတိုင်းပါပဲဈေးကွက်ကောင်းတဲ့ချိန်ကိုကျွန်တော်တို့ကထရောင်းနိုင်ဖို့ရည်ကြီးရဒါလေးဘယ်လောက်လဲ50နီးနီးဈေးကွာတယ်ကိုကြီးကြိုက်တယ်10ယောက်ကြိုက်တယ်28ပေးလာဟုတ်လားကဲ့ရည်နေပါနင်းနော်ဒါလေးကဘလာမလဲနေလေတို့တို့လေးတို့ဘလို့25ရည်နည်းနည်းတို့ပြရမှာလားဟုတ်တယ်36ပေးထားတာတဲ့40လောက်ဆိုမေးပေးမယ်ကြောက်လေးလာတယ်သူကအဆန်းလာပဲရှိလို့ပါငါအကျွတ်မဟုတ်ဘူးတော့သူကအတက်ဆန်းလေးဘာမော်လဲငါညီဘာမော်လဲဘာလို့မပြောတတ်ရင်မတိုးတော့ဘူးကွာချောက်ပြောတော့မှမဟုတ်ပါနဲ့ချောက်ပြောတော့မှမဟုတ်ပါမဟုတ်ရင်ဒီကုန်ဖြစ်ပါမလားငါညီပင်ရတယ်မဟုတ်ဝဲလို့ပဲငါညီဟာဘယ်လောက်စားလာပါငါညီလို့ပါဘယ်လောက်စီးကျင်လဲငါညီပြောပါချောက်ကောင်းမှုလို့လားချောက်ကောင်းမှုလို့လားချောက်စီချောက်မျိုးချောက်သားကောင်းမှုလို့လားကိုနော်ချောက်စီချောက်သားချောက်မျိုးတန်းကောင်းရင်မော်ကအဓိကမဟုတ်ပါဘူးနော်ဒါပေမဲ့မော်ကလည်းတထောင်တနေရာမှာတော့အဲသူလည်းလိုအပ်ပါတယ်နော်လောက်တယ်ကောင်ဟုတ်ပြီကြည့်ရလားဒီကြောက်အိုးအေးတိတ်မွေးချအောင်နော်ဘယ်လောက်ပြောဘယ်လောက်ပြောလဲဒီကောင်ရောပန်3000 4000 5000 okay okay တော့တင်းနမ်ချင်းတရမမလေးနမ်ချင်းမလေးဘယ်တော့ခြေကဆက်ခြေလမ်းရောက်လာတာပဲကိုစမ်းမမင်္ဂလာပါအချစ်တဲရေမင်္ဂလာပါချီလန်းကျဲချီလန်းကျဲဟမ်ဒီကောင်ဒီကောင်ကျွန်တော်ကြည့်ရတယ်ဒီကြောက်လေအခုဘဲနေလားဗျနမ်ချဲနေလားဗျလားဟုတ်ပါအောင်နမ်ချဲနေလားဗျလားလို့လည်းမသိဘူးတာကားနေပါဗျနင်ဒီကြောက်ကိုငါတို့ကနမ်ချီတိတက်ကြည့်တာပြီးရင်ဈေးလည်းပေးခဲ့တယ်ပြီးရင်ဒီရောက်လာဟမ်စားတယ်နော်ကြောက်ကကန်ဆက်ချင်တော့လဲခုတလောခုတလောပျောက်တဲ့ကြောက်လဲကိုရှိတက်တဲ့ပဲစားရနော်ဘယ်လောက်ပေးထားလဲကောင်ဘယ်လောက်ပေးထားလဲ30ဟာအာ30ဆိုမင်းရောင်းတင်မင်းတော့အဲ့ကြောက်ဆန်းလဲမဆန်းအောင်အဲ့လောက်ပဲမာမဆောင်မင်္ဂလာပါခမ်းမင်းတက်မင်္ဂလာပါလေ35လောက်ပေးထားတယ်ကိုကြီးနော်တစ်ချက်ချောက်သားလေးဒါလေ50ယောက်ကြိုက်တယ်ဗျမနည်းဘူးဗျ20လောက်ကြိုက်တာမရဘူးဘလားမဖြစ်ပါလေ54ပါပေးသေးရှိလားဘလားပေးထားတယ်ရှုပ်ကို3 39ရှုပ်ထားတယ်သူကဒူးတယ်လာရတော့မနည်းကကျွန်တော်တို့အေးပန်းနေဟာကဒီလိုမျိုးဒူးတယ်နဲ့အလားဆိုရင်တစ်ခုတစ်ခုကိုကျွန်တော်တို့က10ကြီးပိုင်း4 50ကြီးပိုင်းအထိရောက်တယ်နော်30လေးတက်မှ6ပါชุดละมา3ชิ้นทุเรทุเรเปียเนาะเลขูเราก็20เตยวิน20เบ้เตย20เปียก็เนเนเตยอ่ะเนี่ยជីอ่ะชื่อเนาะ38เตยมีอ่ะอ้าวไม่เอาป่ะโอเคโอเคเจอเนาะ38เตยไม่มีอูเปีย38เตยส่วนตะคู่10เตยนี้นี่ละตัวมาเนาะ9เตยละ9เตยละตัวเนาะ9เตยบัชละละตัวใช่มั้ยพี่ฮะ60ปีจ้ะ60ปีจ้ะตาลีอ๋อฮะ100อ่ะพ่อกูคิดถึงมิงลาบากูมุ่งสอนมิงลาบากูปี้มิงลาบาI'm sorry.
ောက်ဆက်ပေးထားတယ်ကိုဇော်မင်းမင်္ဂလာပါရွှေကိုကျော်မင်္ဂလာပါကဲခုနကျွန်တော်လိုက်ထဲမှာတွေ့လားလက်စွပ်လေးဖောက်တဲ့မေးထားတဲ့ကိုလေးဒီမှာဝယ်လို့ရပြီဟိုကျွန်တော်လက်စွပ်လေးဖောက်တဲ့ပူလေးတင်ထားတဲ့ဟာကာလာဆန်းပေါ့သူဒီဒီဟာကတော့ရိုးရိုးသားပါပဲနော်သူကတော့ကြောက်သားတော့အထက်မြင့်တယ်ဟိုကောင်ကညှောသားလောက်သွားမယ်သူကတော့နည်းနည်းအသက်ဆန်းနီးနီးလောက်သွားမှာဟိုခက်တန်လောက်သွားမှာပေါ့နော်ခက်တန်ကြော်ကြော်လောက်သွားမယ်ဟာဒီမှာအမြုပ်ဆန်လေးနေကာလာတော့အဖြူသားပဲဒီအသားကတော့ပေါ်ပါတယ်အသားရရွာပေါ့လွယ်လွယ်ကူကူရတာပေါ့နော်ဟိုပေါ်ပေါ်ရှိပါတယ်ဟိုကာလာဆန်းလေးကျွန်တော်လက်စွပ်ဖောက်တဲ့ဟာတော့အသားတန်းကတော့ကာလာဆန်းခေါ်လာတာပေါ့သူကရခဲတာပေါ့နော်အဲလက်စွပ်ဖောက်တဲ့ဟာလေးဆိုရင်ကျွန်တော်တို့လက်စွပ်မဖောက်ခင်ဒီလိုမျိုးဒိုးဝိုင်းနဲ့ပွဲတိုက်တဲ့ချိန်မှာ7သိန်းတူပေးတယ်10သိန်းနဲ့ဥပေးတာပါနော်ဒါပေမဲ့ကျွန်တော်တို့ကလက်စွပ်သွားဖောက်တဲ့ချိန်မှာအဲလက်စွပ်ဖောက်တဲ့အကူတယောက်ကကျွန်တော်တို့ကဒီသူကလက်ကောက်လေးထုတ်မှာလက်ကောက်ထုတ်ပြီးတော့တွန်းနေဒိုးဆန်ဒီချေကြီးလုံးမှာပေါ့ချေကြီးဆိုဝါရှာပေါ့နော်ကလေးလက်ကောက်နဲ့ဝါရှာနဲ့လုံးမှာပေါ့အဲအလားသူက25ထိပေးတယ်ဘာလို့ဈေးတန်းခုန်တက်သွားတော့ကိုအဲဒါမျိုးဈေးတန်းဆိုတာမြင်တဲ့လူကမြင်တဲ့လူပေးတာဝိုင်းထဲမှာကျွန်တော်က10တစ်ကုန်ပဲပေးတာပါနော်မိုင်းကုန်ပဲပေးတာဒါပေမဲ့လက်စွပ်သွားဖောက်မှဒီကြောင့်ကျွန်တော်ရဲ့အခုလက်စွပ်ဖောက်တဲ့ဟာလေးကိုပြောရအောင်နော်25ထိပေးတယ်ဒါပေမဲ့ကျွန်တော်တို့က25မဟုတ်ဘူး30ပေးလဲကျွန်တော်တို့ကမရောလို့မရဘူးပါနော်ကျွန်တော်ရဲ့မိတ်ဆွေမိသားစုအတွက်ကိုကျွန်တော်တို့ကလက်စွပ်လေးတွေပက်ကွင်းလေးတွေစင်တူလေးလုပ်ပြမှာဖြစ်တဲ့တော်ကြောင့်လက်စွပ်ပဲဖောက်လိုက်တာပေါ့ဖောက်တဲ့ချိန်မှာကျွန်တော်တို့ကလက်စွပ်က3ကွင်းဘလို့မှထုတ်မရဘူး26နဲ့14နဲ့ထုတ်လို့မရဘူးပေါ့ကွာအဲ့တော့ကျွန်တော်တို့ကောင်းကောင်းနိုင်တော်တော်များများအချိန်ယူပြီးမှစဉ်းစားယူမှရအောင်ဖောက်ခဲ့တာပါကျွန်တော်เนาะအာလိုက်ထဲမှာတော့ပြောပြရတယ်ကျွန်တော်ပို့လေးထဲမှာနောက်ဆုံးမေ့တော့လိုချင်တဲ့၃ဝင်းလုံးရသွားပါတယ်เนาะအဲဖောက်ပြီးတဲ့အချိန်မှာလက်စွပ်တွေးတဲ့လူကအာကျွန်တော်ရဲ့လက်စွပ်၃ဝင်းနဲ့အကြီးဝင်းကို၁၀သိန်းပထမဆုံးတန်းပေးတာပေါ့ကိုရောင်းမလားပေါ့ကျွန်တော်၁၀သိန်းချိုက်တယ်ပေါ့เนาะတက်ပုံတော့ရိုက်ထားတယ်ပေါ့ခွင့်ပြုပါပေါ့ကျွန်တော်ချုပ်လေးလာလို့ပါဆိုပြီးမှခွင့်တော်မီတက်ပုံရိုက်တယ်ပြီးတော့အကွင်းကြီး26ဆိုက်ကိုကျွန်တော်၁၀သိန်းပေးတယ်ဒါစပေးတဲ့စီရင်တော့ကျွန်တော်တို့10သိန်းမဟုတ်ဘူးတိတ်နေဆိုင်လဲရောင်းမရဘူးကျွန်တော်ပြစီမဟုတ်ပါဘူးဆိုပြီးမှအတူလိုပြောခဲ့ရတာပေါ့နော်ဒါဈေးခွက်လေးတိအောင်လို့ပါတချို့ဆိုင်လဲပပူးလုံးမယ်တချို့ကဘာလုံးမယ်ပေါ့အဲအတူကျွန်တော်ပို့လေးတင်ပြီးတော့မျှဝေထားပါတယ်နော်အဲဝင်ရောက်မကြည့်ရသေးတဲ့ခွေလဲတွားကြည့်ပါကျွန်တော်ရဲ့ line မှာဒိုးဆန်လေးကိုမှကျွန်တော်လက်စွပ်လေးအစအဆုံးဖောက်တာလေးတင်ဆက်ပေးထားပါတယ်ဗျဒါလေးကဘယ်လောက်လဲ200နီးနီးပြောရင你有没有表姐表达的叫他妈也是干部的吧我说的吧那叫他妈也是干部的对啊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 你把那那够理想得到那嘛那蛮工的有没有表姐了吧那得到妈妈了就能表姐工的如果他们好点就能够表姐了呗先不能表姐蛮工的我那蛮工的谁工的啊你如果那OK 吧那那我都说你把那我们来说的就能 share 的了给他了吧那那你把他妈骗吧你那你在超市转的啊？我那马那个超市转的啊，喏，那里等超市，我们那个脱他了，我皮开皮了，就那拉皮了，我。那里再点喏，我交个，我他妈的来嘛，你吧，我交个里头没有你，我吧啦，我喏。我交个里头你，我吧啦嘞。我交个，就那六十包的钱嘛，几天我们都拿过呀，过六号我们就那几下的，地方水，你交六十就那里，你有小米有泡的嘛嘞？你爸妈六十过点了没有？你爸妈点嘛不？都背包啥脱啊？我，你爸不背包啥偷皮嘛不喏？那你哭不拉到时间了没？我感觉现在老马的，小李拉的不呢？是谁拉吗？对。哪里也不拉嘞？哪里也不拉？拉嘞？哪呀，表哥？塞几百呀不啦？塞几百？塞几百？对呀，干干啦的。OK OK， 记住吧。那为啥？OK。啊，没呀，我说就那边这里烟花的呀，家啥过来呢？也是的呢。俺呀，北门俺呀，靠了吧？就那塞几百呀嘛，说啊的没呀吧？我说对呀，烟花的都包包。俺们不为啥去塞说？过来没烟吧？我说呢，今天没嘛来回就那多啊呢？俺敲几百遍，俺敲三个呢？不弄了吧，不弄了吧，拿啥的新的吧？卡拉里啊，奶奶的登录啊，那卡拉里登录了。李叔呢，就那个烂话烂一口嘛，不呢 ？OK， 结束吧，哪里哪里，出门了，出门。叫他出来弄啊，你呢？好了嘞。谁买这的？谁买这的？谁买？贵了点的还是贵点的？八十六百七。
ဟုတ်တယ်ခုန400ပေးတယ်လို့ဆိုတော့တော်တော်လာတယ်ရေကတကယ်ကိုမိုက်တယ်ရှားပါးရင်တော့ရှားပါးရင်ဒါ10ပိုင်းကြိုက်တယ်ဟိုဘယ်လောက်ရှိတာလဲဟုတ်လား10ပိုင်းကြိုက်တယ်90ပေးထားတယ်နော်ပန်းလေးလာတယ်ကြောက်သားရော့တယ်ကိုဘာလဲ90မမီဘူးဗျကျေးဇူးလေဗျအားတိုင်းအောင်ကြိုက်တယ်ဟာတဲ့အောင်ကောင်းကောင်းကြိုက်တယ်ထိုင်းပို့ရနော်ထိုင်းပို့ရနော်ကိုငါတဲ့အောင်နင်းနင်းကက်ကက်ကောဟုတ်လားโอเคကျေးဇူးပါတယ်ခါလေးချီဝါရနော်ကြောက်လေးလာရေးလိုက်ချီဝါလို့ခါလေးမင်းရတာကောလာတခုလေးလာခါလေးဘလောက်လဲကို900နင်းနင်းပြောလေချီကိုအခုနဲ့တဲ့ချင်နေရနော်ဈေးတွေမတည့်ဘူးအောင်ကိုနေဈေးတွေဝေးနေကိုချတရားလာပို့လားကိုချတရားကိုကိုချတရားကျွန်တော်ကိုချက်ပေါက်မှာလာပေးပါအခုတကယ်ယူမယ်ဆိုရင်ပေါ့နော်ကိုမယူဆိုရင်တော့မလာပါနဲ့ဒါပေမဲ့နောက်ချရင်တော့မလုပ်ပါနဲ့တကယ်ကိုတို့ယူမယ်ဆိုရင်တော့ကျွန်တော်အမျက်ရရက်ခံပါရင်ချက်ပေါက်မှာလာပေးပါဒီတူမဆိုဝင်ရောက်ချစ်ချလို့ဝယ်ယူလို့ရပါတယ်နော်အတန်သုံးဈေးလေးနဲ့ကျွန်တော်ရောင်းပေးနေတဲ့အတွက်ကြောင့်ပါနော်ဒါလေးတိုင်းဟာရခေါ်လေကိုနင်းနေဘလားမလဲတရားပေးထားတယ်တင်တရားပြေးထားရတယ်နော်ကျေးဇူးဘလာမပြပါလဲโอเคခေါင်းလေးပါတယ်ဟာကြီးခေါင်းပါတယ်နော်ကျေးဇူးခေါင်းပါတယ်ဟာကြီးဒါလေးဘလာလဲ900ခေါ်တယ်နီနီဘလာလဲညီတရားပေါ်မလားတရား120ပြေးထားရခါမနေ့ကကြည့်ရတယ်မနေ့ကကြည့်ရတယ်ဟိုမနေ့ကတခြားတယောက်နေပါ။ဘာညီမဟုတ်လေတခြားတယောက်။ကြောက်ကပွဲသားချိန်သွားတယ်။တရက်တယောက်ချိန်။တချို့တင်တရက်ထဲနဲ့၃လရက်တော့ချိန်။ဘလောက်တယ်ကညီ။900ပြော။ဟွန်းမဈေးမကိုက်လို့ဈေးမကိုက်လို့မနေ့ကလည်းဟုတ်တယ်900မနေ့ကလည်း900ပြော။ဘလောက်မှဖြစ်မှာလဲ။900ပြောတယ်။ရအောင်ရမလား။ရအောင်။10ပိုင်းကြိုက်တာ။ကောင်းကောင်းကြိုက်တယ်။မင်းရဆိုရင်ကိုဈေးတော့မထောက်ဘူးရံဝေးလို့လေအားနာလို့။ဘာကြီးလဲကျော်အများကြီးပြနေကြဆိုတော့ဘလာမဖြစ်မှလည်းငါကြီး။အချက်100လောက်ပါလို့ပြော။ကို100ကက်ကက်လောက်ကျက်တယ်ရော။ဟမ်မရဘူးလား။ဖြတ်သားလေးတော့ကိုညက်ချောလေး။တဆန်းထီတော့မရဘူးကိုညက်ချောလေး။ဖြတ်လိုက်ဘူးလား။မင်္ဂလာပါကိုရေမင်္ဂလာပါဗျ။ဟုတ်ကဲ့ပါကိုကြီးဟုတ်ကဲ့ရှေ့ပြီးထားတဲ့ကိုကြီးတကယ်ကျေးဇူးပါနော်ကိုကျော်စင်ဝင်းတို့လည်းကျေးဇူးပါအားလုံးမင်္ဂလာပါနော်ဖွင့်ခံမလားငါကြီးထွက်သေးရှိလို့လားဘယ်လောက်ပေးထားလဲ160ပေးထားရလား180လဲတော့ကောင်းကောင်းကြိုက်ပါ160ပေးစရာမရဘူးပါနော်ဟုတ်ကဲ့ကျေးဇူးပါကြီးဒီနေ့ပြောပါငါကိုရကျောက်ကရောက်ရမလားဟာရောက်မရရောက်ပဲတော့ကိုကြောက်ကကြောက်စီနေတယ်အချွတ်မချွတ်ဘူးအစမ်းလေးပဲတိတ်တိတ်မွားလေးရောက်ကြတယ်ရောက်ဘလောက်မှဖြစ်မှလဲငါ့ကိုရလို့ပါ900လိုချင်တယ်ပြောတယ်ဩမာလေးဩမာလေးဒီမှာလက်ကြီးပြလိုက်တယ်ဟိုတနေ့ကဒီမှာ138တိုင်းနဲ့အောင်နှင်းကြောက်ကိုတဲ့ဒီကိုရောင်းပေးထားတာလက်ကြီးလာတော့လက်ကြီးပြလိုက်ပြီနော်ဒါဟိုပါကိုမိတ်ဆွေကြီးကိုဆိုတော့လက်ကြီးပါตัวไลท์เท่มาจิติเลยปั่นเชียนอ่ะบะรู้ไปซะล่ะเนี่ยโมหนอบ่กว่าปั่นเชียนอันเนี่ยวิดีโอปุ๊บมาล่ะจนเพ็ดแต่วิดีโอตัวตึดทวาพี่มาเลยตัวจิแต่เท่มาป่าเลยมาตู่ป่วยซ้าวิดีโอปุ๊บมางูปะเนี่ยบะเนาะมายอมไม่ได้จอกก็ดิโลผิดทวาเลยบ่ห่าวทวาเลยบ่เนาะอาจารย์เลยเซ็นจนละกี้9เด้งแม่ยาบะเลยแล้วอันนี้ก็ป่วยหัวบ่120ป่วย10เด้งเนี่ยดีโกดีโกสีก็จนเอาปฐมอุดมปะเนาะดิจนเอาส่องพี่มาปะล่ะปะพี่มาไปได้ซีนเนี่ยเตะทวาล่ะบ่เนาะအလေးအကိုဘယ်လောက်ပေးထားလို့လဲကိုပေးသေးရှိလို့လားငါကို